နာတဦးချင်းအနေနဲ့ပေါ့နော်အခုကတော့ဒီအဲဒီဆင်းရောင်နေပြန်ဆင်းလာတယ်ပေါ့17ရက်လုံးဝယောဂလက္ခဏာ3ရက်ကောင်းနေတယ်17ရက်ပြည့်တယ်ဆိုပြီးပြန်ဆင်းများသောအားဖြင့်ကတော့ဘာမှပြဿနာမရှိပါဘူးတခါတည်းရန်ကြရင်ယောဂပြန်ဖြစ်တယ်ဆိုပြီးအခုဒါလေးတွေတွေးရှိတာရှိပါတယ်ကျွန်တော်အနေနဲ့ကတော့တဦးချင်းကိုတော့ကျွန်တော်ကောင်းသွားပြီဆိုပြီးမဟုတ်ဖဲနဲ့ပေါ့နော်ဒီနောက်ထပ်ပေါ့နော်အိမ်ပြန်သွားပြီးတဲ့နောက်မှာနှစ်ပတ်လောက်အထိကိုကျွန်တော်ကတော့သူ့ကိုပြန် report လုပ်ခိုင်းတာပေါ့နော်ဒီဟာနေကောင်းနေနဲ့နေမကောင်းနေဘူးမောလာဘာဖြစ်လဲအဆရှိတဲ့ဖြစ်ပေါ့နောက်တစ်ခုကတော့ကျွန်တော်တတ်နိုင်နေတတ်နိုင်တာမဟုတ်ပါဘူးကျွန်တော်အနေနဲ့လှုပ်လို့ရတာကတော့လေဟုတ်ဆင်းရုံမဆင်းခင်နေကျွန်တော်ကတော့ check up လုပ်တာပေါ့နော် check up လုပ်ပြီးသူ့ရဲ့ parameters တွေကိုကြည့်တာပေါ့ဒါပေမဲ့အများအတွက်လုပ်တဲ့အခါကျတော့အဲ့ဒီမှာနည်းနည်းလေးအခက်အခဲရှိတာပေါ့ဒီကိစ္စကိုနေပြီးတော့ကျွန်တော်တို့ဒီ covid clinicalmanagement committee မှာကျွန်တော်ပြီးခဲ့တဲ့ဒီမကြသေးပါဘူးဘုတ်တစ်ခုနေရပဲဆရာတက်ခိုင်ဝင် chair လုပ်တဲ့ဟာမှာတင်ပြပြီးတော့ဒီ discharge criteria ကိုတည်တည်ချာချာအများဆက်လက်သုံးဖို့ဆိုပြီးတော့ပြန်ဆွဲဖို့လုပ်နေပါတယ်နောက်တစ်ခုကတော့ post covid care ကိုလည်းအခုစလုပ်နေတာရှိတယ်ဒါပေမဲ့ဒါကိုနည်းနည်းလေးဒေါ်စပယ်ဗျူကျွန်တော်ဖြည့်စေခြင်းနဲ့เนาะဟုတ်ကဲ့ပါဆရာကြီးဟိုကျမတို့အနေနဲ့အခုအချိန်ခါမှာတော့ဆရာကြီးက discharge criteria ကိုပြန်လည်ပြင်ဆင်တာကိုပြောပြတဲ့အခါမှာတော့ကျမတို့ post covid care အနေနဲ့ကတော့ဆေးရုံစင်ကန်နေမှာတော့ကျမတို့ကတကယ်ပဲမောမနေဘူးဆိုတော့အရာအတွက်ကိုကျမတို့ပြန်ပြီးတော့ဟို check လုပ်ပါတယ်သူအနေငယ်တော့လမ်းလျှောက်မှုများနဲ့တကွကျမတို့ SPO2 လေးကိုလည်းကျမတို့ပြန်တိုင်းပါတယ်အချို့သော parameter ဆေးရည်အားလည်းပဲကျမတို့ကြည့်ရမယ် total lymphocyte count ဆိုလည်း1အထက်လေးလောက်ရောက်အောင်ဒီလိုမျိုးနဲ့ကျမတို့ parameter ဆေးရည်ကြည့်ပါတယ်အနည်းဆုံးတော့ကျမတို့အနေနဲ့လူတယောက်နေကောင်းသွားပါပြီဆိုတော့ symptoms တွေမရှိတော့နေကောင်းသွားပါပြီလို့တည်ကြတဲ့အခါကျမတို့ပြီးပြန်ပါတယ်ဒါပေမဲ့ဆရာကြီးဆောင်းတော့ပြောသူလိုပဲကျမတို့ပြန်လာတဲ့အခါမှာပြန်ပြီးတော့မောလို့ဆိုပြီးတော့ပြန်လာတဲ့ဓာတ်ရေး follow up ရမတိုင်ခင်လေးတွေမှာရှိခဲ့ကြတဲ့အတွက်ကြောင့်မလို့ကျမတို့ post covid ကိုတော့ဆေးရုံမှာလှုပ်ထားတဲ့ပုံလေးကိုကျမပြောရမယ်ဆိုရင်တော့ကျမတို့ဆေးရုံနေမှာတော့ဆရာကြီးရဲ့အကြံပေးမှုကြောင့်ကျမတို့ SOB ဆိုတာလေးကို post covid care အတွက်ကိုကျမတို့ရေးနေပါတယ်ရေးထားလိုက်ပါတယ်ဒါဆေးရုံတစ်ခုစားစီပဲဖြစ်နေသေးတဲ့အတွက်ကြောင့်မလို့နောက်မှအကြီးအကျယ်တပွင့်ဖြစ်လာမှာဖြစ်ပါတယ်အဲ့မှာတော့ကျမတို့ follow up လေးပြန်ကြည့်ရဲ့အစီအစဉ်ရှိပါတယ်ဆရာကြီးအဲ့မှာနှစ်ပတ်ဆိုလို့ရှိရင်ကျမတို့ပြန်ကြည့်နေပါတယ်ဆရာကြီးဂျားထဲမှာလေကျမတို့ chest ဆရာကြီးများနဲ့ chest physician များနဲ့ပေါင်းပြီးတော့ကျမတို့ရဲ့ respiratory support တွေအတွက်မိတို့ပြုလုပ်မယ်ဆိုတာတွေအတွက်လည်းထပ်မံပြီးတော့ဆွေးနွေးထားတာတွေရှိပါတယ်ဆရာကြီးဒီအတွက်လည်းပဲကျမတို့အနေနဲ့နောက်ပိုင်းမှာ chest physician များလည်းပထမ15ရက်နောက်ပြီးရင်30ရက်40ဒီလိုမျိုးအထိဘယ်လောက်လုပ်မယ်ဆိုတာတွေတော့အစီအစဉ်တွေရှိနေပါတယ်ဆရာကြီးအခုကျမတို့အနေနဲ့ covid ကစဖြစ်လာရနေပြီအခုလို6လကြာကာလမှာကျမတို့ပြန်တွေ့ရတဲ့ပြဿနာလေးတွေကတော့ကျမတို့ပြန်ပြီးတော့ဖြားပြီးတော့ချောင်းဆိုးရဲဆိုတော့ secondary bacterial infections ဝင်တာတွေလည်းတွေ့သလိုကျမတို့ဒီတိုင်းမှာပြန်တက်လာတဲ့လူနာတွေလည်းပဲကျမတို့ပြန်လေတွေ့နေရပါတယ်အချို့လူနာတွေကတော့အခုချိန်ထိမောဆဲတွေကတော့ဒါပေမဲ့လမ်းစီရဲ့ destruction များသွားတဲ့အတွက်ကြောင့်မလို့ကျမတို့ပြန်မောနေတဲ့ဟာလေးတွေတော့တွေ့နေရသေးပဲဈေးပဲရှိပါသေးတယ်ကျမတို့အနည်းဆုံး3လလောက်ထိကတော့ကျမတို့တို့ကတတိထားပြီးတော့ကြည့်ရမယ့်အခြေအနေမျိုးမှာရှိတယ်လို့ပဲပြောချင်ပါတယ်ဒါပေမဲ့ဘယ်အချိန်ဘယ်ကာလဆိုတော့ကျမတို့ပြောဖို့စောနေပါသေးတယ်လို့ဖြေချင်ပါတယ်ဆရာကြီးကျေးဇူးတင်ပါတယ်Zifam, caring for well-being.